မိမိဇနီးဖောက်ပြန်နေမှန်းသိလိုက်ရတဲ့အခိုက်အတန့်မှာဒေါသတကြီးပောက်ကွဲမဲ့အစားသူဟာအဆောက်အုံစီမံခန့်ခွဲရေးရုံးကိုအေးအေးဆေးဆေးတန်းသွားပြီးဇနီးဖြစ်သူရဲ့မျက်နှာသွင်းပြင်မှတ်တမ်း Face ID အားလုံးကိုစနစ်ထဲကနေလုံးဝဖျက်ပစ်လိုက်ပါတယ်။ဘာလို့လဲဆိုတော့သူ့အမြင်မှာညစ်ပတ်သွားတဲ့အရာမှန်သမျှဟာအမိုက်ပုံးထဲပဲရောက်ရမယ်လို့ခံယူထားလို့ပါပဲသူဟာကွာရှင်းပြက်စဲရေးစာချုပ်ကိုချက်ချင်းပဲအမြန်မူချမ်းရေးဆွဲလိုက်ပါတယ်။အဲ့ဒီညမှာပဲသူ့ဇနီးနဲ့ဖောက်ပြန်ဖော်တို့ကသူ့ကိုစိတ်ခတ်ဖို့ကြိုးစားခဲ့ကြပါတယ်။ရေအေးအောင်မှာဆေးအရှင်ကိုဖြေဖြောက်ဖို့ကြိုးစားနေတဲ့အချိန်မှာသူ့ကိုတိတ်တဆိတ်သဘောကျနေပြီးဂျင်ချင်းမိသားစုရဲ့အမွေခံသမီးလေးလည်းဖြစ်တဲ့အတွင်းရင်မှုမလေးကျန်းဝမ်ရေချိုးခန်းထဲမှာရောက်ရှိဆောင်ဆိုင်နေတာကိုတွေ့လိုက်ရပါတယ်နောက်တနေ့မနေ့မှာတော့ဇနီးဖြစ်သူကသတင်းထောက်တွေကိုခေါ်ပြီးလာရောက်ဖမ်းဆီးဖို့ပြင်ဆင်ထားပေမဲ့သူကတော့ကျန်းဝမ်နဲ့အတူလက်တွဲပြီးအေးအေးဆေးဆေးထွက်လာခဲ့ပြီးသူ့ဇနီးဖောက်ပြန်နေတဲ့တက်တိတ်ဓာတ်ပုံတွေကိုလူအများရှေ့မှာချပြလိုက်ကကုမ္ပဏီအဆင့်ကလေးစားချေမှုကိုစတင်လိုက်ပါတော့တယ်သူဟာဒါရိုက်တာကျန်းဒါရိုက်တာဇာန်းတောက်ဆိုင်မှာစီးပွားရေးအကြောင်းတွေအေးအေးလူဆွေးနွေးနေခဲ့ပါတယ်တစ်ဖက်ဝိုင်းမှာတော့သူ့ဇနီးဆူရှန်ယူနဲ့သူမရဲ့အောင်သွဲဂူယန်တို့ရောက်နေကြပြီးဂူယန်ကစတိတ်တစ်ဖက်ကိုဖဲ့ပြီးသူမကိုခွန့်ကျွေးနေတာကိုမသိချင်အောင်ဆောင်ပြီးကြည့်နေခဲ့ပါတယ်သူဟာအနားကိုအေးဆေးစွာချင်းကပ်သွားပြီးဒါကဘာစတိတ်အသားလဲဗျာရုပ်ကျုပ်ဇနီးကစတိတ်အရန်ကြိုက်လို့ပါလို့မေးလိုက်ပါတယ်အဲ့ဒီအခါမှာဆူရှင်းယူတယောက်မျက်နှာအာဖြူဖြော့သွားပြီးကင်ထားတဲ့ဓာတ်တောင်လက်ကနေလွတ်ကျသွားခဲ့ပါတယ်အခြေအနေကိုမသိတဲ့ဂူယန်ကဝင်ပါလာပြီးမင်းကဘသူမို့လို့သူများမိန်းမကိုလာနောက်ရှက်နေတာလဲကိုဖယ်ဆန်းလို့ဒေါသတကြီးဟောက်ပါတော့တဲ့သူကတော့အေးအေးဆေးဆေးပဲခေါင်းငိမ့်ပြီးမင်းတို့နှစ်ယောက်ကတကယ်ကိုလိုက်ဖက်ပါတယ်လို့ပြောကထွက်လာခဲ့ပါတယ်ဆူရှင်းယူကနောက်ကနေငိုယိုပြီးလိုက်လာကတောင်းပန်ဖို့စူးစမ်းပေမဲ့သူကတော့လက်ကိုပြက်ပြက်သားသားယုံဖယ်လိုက်ပြီးမမကျုပ်မှာဇနီးရှိရပြောင်းကိုထိမ့်သိမ့်ပါလို့လူစိမ်းတယောက်လိုအေးဆက်ဆက်ပြောဆိုခဲ့ပါတယ်ထို့နောက် WeChat ဖုန်းနံပါတ်ရို TikTok နဲ့ Weibo စတာတွေအားလုံးကနေသူမကို block လိုက်ပြီးကွာရှင်းဖို့နောက်ဆုံး message ချပို့လိုက်ပါတော့တယ်သူ့ရဲ့ဗီလာအိမ်ကိုပြန်ရောက်တဲ့အခါမှာလဲအိမ်ပြောင်းရွှေ့ရေးအဖွဲ့ကိုခေါ်ပြီးဇနီးဖြစ်သူရဲ့ပစ္စည်းမှန်သမျှကိုတခုမကြံအကုန်ထုတ်ပိုးရှင်းလင်းခိုင်းလိုက်